ငယ်ချင်းလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာဆိုရင်ကျွန်တော်အမေရဲ့ချက်နီးလေးတစ်ခုဖြစ်တဲ့ကက်ကတိငါကိုကြော်ပြီးတော့အငံပြန်ချက်မှာဖြစ်ပါတယ်ဒီဟင်းလေးရဆိုရင်ဒီကောင်းကာစားလူတွေအနေနဲ့စံပြုတ်ပူပူလေးနဲ့တွဲစားလို့အင်မတန်မှလိုက်ဖက်မှုရှိတဲ့ဟင်းအငံလေးလည်းဖြစ်ပါတယ်ဒီဗီဒီယိုလေးက2020ခုနှစ်ကရိုက်ထားတဲ့ဗီဒီယိုလေးပါကျွန်တော်အတိတ်လို့ပို့ကြံခဲ့တဲ့ဗီဒီယိုလေးလည်းဖြစ်ပါတယ်ကက်ကတိငါကိုတိတိကျကျလေးဈေးပြီးတော့ကျွန်တော်ကထပ်ပိုင်ပိုင်ထားပါတယ်ငါးထဲမှာထည့်ပြီးချက်ဖို့အတွက်ချက်တွန်နီနှလုံးရဲ့ဂျင်းအနှဲငယ်နောက်ပြီးတော့ချက်တွန်မျိုးအနှဲငယ်လေးလိုအပ်ပါတယ်ဂျင်းကိုကြတော့ဂျင်းနဲ့ချက်ထားပါမယ်ဂျင်းရဲ့အရေကိုယူမှာဖြစ်ပါတယ်ခင်ဗျာငါးကိုစားဖို့လက်ဖေးစုံလေးတစ်စုံလောက်ရဲ့ပြီးတော့ရင်ခုနကချက်ထားတဲ့ဂျင်းတွေကိုလည်းအရေညှစ်ပေးရမှာဖြစ်ပါတယ်ဂျင်းအရေကိုညှစ်ပြီးသားဒီဂျင်းဖက်တွေကိုပြန်သုံးမှဖြစ်တဲ့အတွက်ကျွန်တော်ကတော့ဒီတိုင်းပဲပြန်ထားထားပါဗျ။နောက်ပြီးတော့ပင်းငံပြားရဲ့အချီကိုစပွဲတင်စုံတစ်စုံလောက်ထည့်မယ်။အားလုံးကိုတမအောင်နေယူသွားရင်နိုင်ဝက်တနိုင်လောက်နှက်ထားပေးပါ။ကျွတ်တွန်ပြူနဲ့ကျွတ်တွန်နီကိုတော့ပပလေးတွေလှီးပေးထားပါမယ်။ငါ့ဟူချင်းတို့ကျွန်တော်တို့ငံပြားရုံနဲ့နေထားတဲ့အတွက်ကြောင့်ငါကဒီကြော်တဲ့ခါမှာစီပေါက်တက်ပါတယ်။ဒါကြောင့်စီကိုလုံးဝပူနေမှသာငါ့ကိုထည့်ပါ။ထည့်ပြီးသွားရင်အဖုံနဲ့လုံးဝပိတ်လိုက်ပါ။ငါကဒီကျွန်တော်တို့ဒီဒဲအိုအောက်ခြေမှာကတ်တက်တာကြောင့်ဒဲအိုခွက်ဖောက်ဖာလေးလှုပ်ပေးပါ။လှုပ်ပေးပြီးသွားရင်တော့လုံးဝမလန့်လေးပဲနဲ့ငါတွေစီပေါက်တာရက်သွားပြီဆိုမှနောက်တစ်ဖက်ကိုလှန်ပေးပါခင်ဗျာ။ငါကြော်တဲ့ခါမှာငါးတွေကိုလုံးဝကြွရရနေအောင်ထီတော့ကြော်စရာတော့မလိုပါဘူး။ဒါပေမဲ့ကျွန်တော်တို့ဒီအသေးသေးထီကိုကြက်ပြီးတော့မှုေးတဲ့ထီကြော်ပေးရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ငါးကကြော်ပြီးချင်းမှုမှုေးလေးနဲ့အငံပြတ်ချက်မှာတော့ဒီဟင်းကပို့ပြီးတော့စားကောင်းမှာဖြစ်ပါတယ်။အသေးကလုံးဝမကြက်ပဲနဲ့အငံချက်တဲ့ခါမှာဆိုရင်အသားပျော့စီစီနဲ့စားမကောင်းပါဘူးခင်ဗျာ။ကြော်ပြီးသွားရင်တော့ကျွန်တော်တို့စီစစ်ထားပေးပါဒီလိုတဲ့မှာစီအနေငယ်ထည့်ပြီးတော့ကျွတ်တွန်ကိုကြော်ပါမယ်ကျွန်တော်ဒီနေရာမှာကျွတ်တွန်ကြော်တာအနေငယ်လေးတူသွားပါတယ်မိယာပြင်းသွားပါတယ်ကျွတ်တွန်တွေမှွေးလာပြီဆိုမှကျွန်တော်တို့ကျွတ်တွန်ပြူနဲ့ခုနကအရင်ညှစ်ထားတဲ့ဒီဂျင်းဘတ်တွေပါထည့်ပြီးတော့ကြော်ပါတယ်ဂျင်းရောကျွတ်တွန်ပြူရောအနံလေးမှွေးလာပြီဆိုရင်အရသာကပဲငံပြားရဲ့အချီကိုစပွဲတင်စုံတစုံလောက်ထည့်ပါတယ်တခြားဘာရတာမှထည့်စရာမလိုပါဘူး။အချိုကျရတယ်ဆိုရင်တော့တခြားအနေငယ်လေးထည့်လို့ရပါတယ်။ဒါပေမဲ့ဒီဟင်းကအငံဟင်းဖြစ်တာကြောင့်တခြားမထည့်ဘဲနဲ့ပဲငံမြိုင်အကြည့်နဲ့ဆိုရင်လုံလောက်ပြီဖြစ်ပါတယ်။ပြီးတော့မှကြော်ထားတဲ့ငါးတွေထည့်မယ်။ပြီးတော့ရင်ရေထည့်ပြီးတော့ငါးကိုခဏလေးပျော့တော့အောင်တည်ထားပေးလိုက်ပါ။ထည့်ထားတဲ့ရေတွေတစ်ဝက်လောက်ခံသွားပြီဆိုရင်တော့ရပြီဖြစ်ပါတယ်။ဒီငါးဟင်းကိုထမင်းပြော့ပြော့လေးနဲ့ဒါမှမဟုတ်ရင်စံပြုံးနဲ့စားရင်အင်မတန်လိုက်ဖက်မှုရှိပါတယ်။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့ငယ်ချားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။ဗီဒီယိုလေးကိုနှစ်တိုင်လဲ Like and Share လေးလုပ်ပြီးတော့အားပေးသွားပါအောင်ခင်ဗျာ။ငယ်ချားလုံးကျမ်းမာပျော်ရှင်ကြပါစေ။ Bye bye ။